Adobe Illustrator ကို video record class အနေနဲ့တက်ချင်တဲ့သူတွေကအချိန်လေးနည်းနည်းထပ်ပြီးတော့စောင့်ပေးပါဘာလို့လဲဆိုတော့ကျွန်တော်ဒီ class ကိုအများကြီးကောင်းဆုံးဖြစ်အောင်ပြင်ဆင်နေတဲ့အတွက်မို့လို့ပေါ့နော်အခုကျွန်တော် record လုပ်ပြီးတာဆိုရင် chapter 6ခုလောက်တော့ပြီးသွားပြီဒါပေမဲ့ကျွန်တော်ဒီနေ့အားနေတော့ပြန်ဆက်လိုက်တော့လေတချို့ဟာလေးတွေမှာနည်းနည်းကြံသွားတာလေးတွေရှိတယ်ထပ်ပြီးတော့ဖြည့်ကျင်တာလေးတွေရှိတယ်အဲ့တော့ကျွန်တော်ဒီထက်ကတချို့ record လုပ်ပြီးတဲ့ video တွေကပဲကျွန်တော်ထပ်ဖြတ်ပြီးတော့လေအသစ်ပြန် record လုပ်ရမယ့်ဟာလေးတွေရှိတယ်အဲ့တော့ကျွန်တော်ကတော့ပုံမှန်အားဖြင့်ပေါ့နော်တခုခုမှားသွားပြီကိုယ့်အနေနဲ့ကိုယ့်ရဲ့စိတ်ထဲမှာဒီဗီဒီယိုကတခုခုမှားသွားတယ်တခုခုစိတ်တိုင်းမကြောက်ဘူးဆိုတော့ကျွန်တော်ကဘလောက်ပဲအချိန်ကြာအောင်လုပ်ထားတဲ့ဗီဒီယိုပဲဖြစ်ဖြစ်ကျွန်တော်ပြန်ဖြတ်တယ်ပြန်ဖြတ်ပြီးတော့အစားပြန်လုပ်တယ်ဒီထဲမှာတချို့ဒီ record တွေကလေ1နာရီကျော်2နာရီဟာတွေလည်းရှိတယ်2နာရီလောက်တော့မရှိပါဘူး1နာရီကျော်တွေရှိတယ်အဲ့တော့ကျွန်တော်ကဒီ record လုပ်နေတဲ့အချိန်မှာဆိုလို့ရှိရင် record လုပ်တဲ့အချိန်ဆိုလို့ရှိရင်လည်းညပိုင်းလောက်မှလုပ်တာ10နာရီ17နာရီလောက်မှလုပ်တာပေါ့နော်ပြီးရင်ကျွန်တော်တစ်ထိုင်နဲ့အကုန်မလုပ်ဘူးတနေ့ကိုတစ်ခုလောက်ပဲလုပ်တယ်မုတ်ဝင်တော့မှလုပ်တာဆိုတော့လေအဲ့ဒီကကောင်းတော့မကောင်းဘူးပေါ့နော်ဒါပေမဲ့အဓိကပြောချင်တာကကျွန်တော်တို့ဒီ .a1 ဆိုတာကဗီဒီယိုတွေကိုအကောင်းဆုံးဖြစ်အောင်ကျွန်တော်အနေနဲ့ပေါ့နော် .a1 မှာအခုဖွင့်တဲ့class တိုင်းကိုကျွန်တော်အမြဲတမ်း quality ကောင်းဆုံးဖြစ်အောင်လုပ်တယ်ပြီးရင်သက်ဆိုင်ရာ class တွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အမြဲတမ်း professional ဖြစ်အောင်ဒီလေ့လာပြီးမှဖွင့်လို့ရှိတယ်ပေါ့နော်အဲ့ဒီအတွက် course တစ်ခုထွက်မယ်ဆိုလို့ရှိရင်တင်တဲ့တစ်ခုအသစ်ဖွင့်တော့မယ်ဆိုလို့ရှိရင်ချက်ချင်းမထွက်ဘူးဒီလား2လ3လနေတစ်ခုထွက်တဲ့ပုံစံမျိုးမရှိဘူးကျွန်တော်ရှိမှာ။ဘာကြောင့်လဲဆိုတော့ကျွန်တော်စောနာပြောသလိုပေါ့ကျွန်တော်ရှေ့မှာဖွင့်ခဲ့တဲ့ class တွေအကုန်လုံးဆိုရင်ကျွန်တော်အနေနဲ့အချိန်အများကြီးလေ့လာပြီးတော့လုံးဝဖုံဖုံညံ့ညံ့ကြည်သွားပြီး setting တွေကိုအလွတ်ပြောနိုင်လောက်တဲ့အထိရသွားပြီဆိုတော့မှကျွန်တော်က course ထုတ်ပြီးတော့တင်တာဖြစ်တယ်။အဲ့လိုမျိုးပေါ့နော်ဒီ video ကြည့်နေတဲ့သူတွေထဲမှာအဲ့လိုမျိုးအတက်ပညာတစ်ခုခုနဲ့ပတ်သက်ပြီးတော့သင်ကြားရေးလုပ်နေတဲ့ဆရာဆရာမကြီးလည်းပါကောင်းပါလိမ့်မယ်။အဲ့တော့ကိုယ့်အနေနဲ့အဲ့လိုမျိုးတစ်ဖက်ကိုပြန်တင်မယ်ဆိုလို့ရှိရင်ပေါ့နော်ကိုယ့်အနေနဲ့အပေါ်ယံသိုံလောက်နေတော့မတင်ပါနဲ့ကိုယ့်ရဲ့ quality ကိုလည်းထိခိုက်တယ်ဒီလားအဲ့တော့ကိုကအကောင်းဆုံးဖြစ်ချင်အချိန်တစ်ခုပေးရလိမ့်မယ်အဲ့ဒီအချိန်တစ်ခုတည်းမှာရအောင်လေးလားကိုလက်ရှိလုပ်နေတဲ့နယ်ပယ်တစ်ခုမှာလုံးဝကျွမ်းကျင်အောင် pro ဖြစ်တဲ့အထိချိန်ပေးပြီးတော့လေ့လာလိုက်ဒီလားနောက်သူများတွေရှေ့ရောက်တာရောက်စေကိစ္စမရှိဘူးကျွန်တော်တို့အကောင်းဆုံးဖြစ်အောင်လေ့လာလိုက်လေ့လာတဲ့ခါကျတော့ကိုယ့်ရဲ့ knowledge အပိုင်းရောကိုယ့်ရဲ့ဒီ professional ဘိုင်းမှာတအားကောင်းလာပြီဆိုလို့ရှိရင်ပတ်စံသူအနောက်ကနေအလိုလိုလိုက်လာလိမ့်မယ်ဒီလားတချို့တွေကပတ်စံရကြဆိုတော့အဲ့လိုမျိုးတင်တန်းတွေရှောက်တက်ပြီးရင်ဘာလို့လဲဆိုတော့တင်တန်းတွေအမြန်ဖွင့်တယ်course တစ်ခုနှစ်ခုအမြန်ဖွင့်တယ်ပေါ့နော်ကောင်းလားဆိုတော့ကောင်းတော့ကောင်းပါတယ်ဒါပေမဲ့quality ကိုကြည့်မယ်ဆိုလို့ရှိရင်တိတ်ပြီးတော့ကောင်းလေးသုံးတာမရှိဘူးဒီလားမြန်လွယ်ကူလုပ်တဲ့အရာမျိုးတွေဆို quality ကောင်းလေးတိတ်မရှိဘယ်အရာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ကတော့ကျွန်တော်တင်တန်းမှာအကုန်လုံးကို quality ကောင်းပဲပေးချင်တယ်ဟိုးရင်တော့ဆိုရင်ဘာမှမရှိတဲ့အခြေအနေတုန်းကဆိုရင်လည်းကျွန်တော်ဘာမှမပေးနိုင်ခင်ကိုအရင်ကောင်းအောင်လုပ်တယ်ပေါ့နော်ကိုဒီပညာရပ်နဲ့ပတ်သက်ပြီးတော့ကိုလက်ရှိလုံးမဲ့နယ်ပယ်တစ်ခုမှာနေရာတစ်ခုရအောင်လုပ်ဖို့အတွက်ဝန်ဆန့်ဖို့အတွက်ကျွန်တော်အများကြီးပဲလေ့လာခဲ့ရတယ်ကျွန်တော်သင်တန်းမဖွင့်ခင်အပြင်မှာစာတီစာရေးဆိုင်မှာကျွန်တော်အချိန်ကြီးပဲအလုံးလုပ်ခဲ့ရတယ်6နှစ်9နှစ်လောက်လုပ်ခဲ့ရအဲ့ဒါပြီးတော့မှ Photoshop for business တို့ business page maker တို့ဆိုဖြစ်လာတာဒီလားတန်းပြီးတော့သင်တန်းဆင်းဟိုမှာသင်တန်းတစ်ခုသွားတက်တယ်သင်တန်းဆင်းပြီးတော့သင်တန်းဆရာဖြစ်လာတာမျိုးမဟုတ်ဒီကိုလေ့လာထားတဲ့ဘာသာရပ်တစ်ခုချင်းစီ software တစ်ခုချင်းစီကိုလုံးဝဖုံဖုံညံ့ညံ့ကြည်ပြီးတော့အလွတ်ရလောက်တဲ့အထိလေ့လာပြီးတော့မှကျွန်တော်တို့က course ပြန်ပြီးတော့ဖွင့်တာပေါ့နော်ဟိုအဲ့အတွက်ဒီ course တွေကိုလေ့လာပေးတဲ့သူတွေမှာလည်းအဲ့လိုမျိုးကျွန်တော်တို့ရဲ့ knowledge တွေဝင်သွားတာဒီလားကျွန်တော်တို့ရဲ့စိတ်အားမြုပ်ထားတဲ့ဟာတွေအကုန်လုံးကလည်းသင်တန်းသားတွေအကုန်လုံးဝင်သွားတဲ့ပုံစံဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်ကအဲ့လိုမျိုး quality ကိုအရန် keep site တယ်ပေါ့နော်အရင်တော့ဆိုရင်ကျွန်တော် business page maker တင်တန်းစဖွင့်တော့ကျွန်တော်မှာ mic တွေပါဆိုတော့ကောင်းကောင်းမရှိဘူးအဲ့တော့စတာဆိုလို့ရှိရင်9000လားမသိဘူး9500လားမသိဘူးအဲ့ mic လေးနဲ့ပဲစတာပေါ့နော် headphone လေးနဲ့အခန်းချင်းလေးတစ်ခုထဲမှာပဲကျွန်တော်လုပ်ခဲ့ရတာဒါပေမဲ့ကိုယ်မှာရှိတဲ့အရာလေးတွေနဲ့ပဲကျွန်တော်အကောင်းဆုံးဖြစ်အောင်လုပ်ခဲ့တယ်ကျွန်တော်သင်ရိုးကောင်းအောင်ပြင်ဆင်ပြီးတော့တခြားဖွင့်တယ်အဲ့တော့သူများတွေတင်တန်းအများကြီး course တွေအများကြီးရှိပါတယ်ကြော်ညာနေတဲ့အချိန်မှာကျွန်တော်က page maker တင်တန်းတစ်ခုနဲ့ပဲဖောက်ခဲ့တာအဲ့ကနေပဲလူတော်တော်များများတည်သွားခဲ့တာပေါ့နော်အဲ့ဒီကကျွန်တော်သိလိုက်တာတခုက quality ကိုကဒါ quality ကောင်းမယ်ဆိုလို့ရှိရင်ဘယ်လိုဈေးကွက်မဆိုပေါ့နော်ဘယ်လောက်ပဲရှေ့အောင်နေတဲ့ဈေးကွက်မဆိုကျွန်တော်တို့ဝင်ပြီးတော့တိုးလို့ရတယ်သိလားအဲ့ဒါတော့လက်တွေ့ပဲအဲ့တော့အခုနောက်ပိုင်းကတော့ကျွန်တော် quality ကောင်းအောင်အများကြီးပြင်ဆင်နေတာဖြစ်တဲ့အတွက်record လုပ်တာတွေကအစားအတန်ပိုင်းဆိုင်ရာအစားကျွန်တော် mic တွေလေးဆိုလို့ရှိရင်လည်းကောင်းတာတွေပဲဝယ်သုံးတယ်အခုနောက်ပိုင်းဆိုရင်လေအဲ့ဒါကြောင့်အခုနောက်ပိုင်း video တွေနဲ့အရင်တော့ video တွေနဲ့အတန်တူတော့ဆိုတာ mic တွေပြောင်းထားလို့ဗျအဲ့တော့ဒီ Illustrator class မှာလေကျွန်တော်ဖြစ်တယ်လို့မသိဘူးပြီးရင်ဒီ Illustrator class ကို3တက်ရုံနဲ့တင်မှာမဟုတ်ဘူးထုံးစံတိုင်းကျွန်တော်ရဲ့ပုံစံတိုင်းပေါ့နော်ကျွန်တော်ဒီ software တစ်ခုလုံးဖုန်းဖုန်းညံ့ညံ့ကြည်သွားပြီးတော့တကယ်လုပ်ငန်းခွင်မှာသုံးလို့ရတဲ့အထိကျွန်တော်တင်မှာ
ဒီမှာကျွန်တော်တချို့လိုရာလေးရှိတယ်ထပ်ဖြည့်ချင်တာလေးရှိတယ်အဲ့တော့ဒီတချို့တစ်ဝက်ထဲကကျွန်တော်ပြန်ဖြတ်ပြီးတော့ပြန်ပြီး record လုပ်ရမှာလေးတွေရှိတယ်အဲ့အတွက်အချိန်တစ်ခုတော့ကျွန်တော်ကိုစောင့်ပေးပါနော်အဲ့တော့ဒီ Illustrator software ကကျွန်တော်တို့ graphic design ကိုလေ့လာနေတဲ့သူဆိုလို့ရှိရင်ထပ်ပြီးလေ့လာရမယ်ဒီအစိပ်ပိုင်းတစ်ခုဖြစ်တယ်ပေါ့နော် Photoshop ပြီးသွားရင်ထပ်ပြီးလေ့လာရမယ်အစိပ်ပိုင်းတစ်ခုဖြစ်တယ် graphic design နယ်ပယ်ထဲဝင်မယ်ဆိုလို့ရှိရင်ဒီ Illustrator ကသုံးရမယ် software တစ်ခုထဲမှာလည်းပါတယ်အဲ့ဒါကြောင့်သိရုံနဲ့သင်လို့အဆင်မပြေဘူးဒီလားနော်ဒီ software ဒါလေးဆွဲပြမယ်ဘာညာအဲ့လိုအဆင်မပြေဘူးကျွန်တော်တို့ဒီ software ကိုသုံးပြီးတော့တကယ် real world မှာဘာတွေလုပ်နေလဲဘာတွေဆွဲလို့ရတယ်ဒီ software ကိုသုံးပြပြီးတော့ဘယ်လိုတန်မိုးရမ်းကြောင်းပြုတ်မလဲဆိုတာတွေကအစအကုန်လုံးပါလာလိမ့်မယ်အဲ့အတွက်တနန်းကြီးကတော့နည်းနည်းလေးနဲ့တော့မဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့တနန်းဆရာတွေကိုယ်တိုင်ကအကောင်းဆုံးဖြစ်အောင်ပြင်ဆင်ပြီးတော့မှတင်တဲ့ဖွင့်တဲ့အတွက်အချိန်တွေပေးရတယ်ဒီကြားထဲစိတ်ပင်ပန်းလူပင်ပန်းတွေရှိတယ်အခုဆိုရင် record လုပ်ထားတဲ့ဟာတွေပြန်ဖြတ်ရတာဘယ်သူမှတော့မဖြတ်ချင်ဘူးသိလားဒီတိုင်းလွှတ်ပေးလိုက်လို့ရတယ်ဒါပေမဲ့ဆရာကိုယ်တိုင်အဲ့လိုဖြစ်တယ်လို့လုပ်ရင်ဒီဗီဒီယိုကြည့်တဲ့သူတွေအကုန်လုံးမှလည်းအဲ့လိုမျိုး feeling တွေဝင်သွားလိမ့်မယ်သိလားအဲ့လိုမျိုးကျွန်တော်လုံးဝမဖြစ်စေချင်ဘူးအဲ့ဒါကြောင့်ကျွန်တော်ကအချိန်ပေးနေတယ်အချိန်ပေးပြီးတော့တခြားလုပ်နေတယ်ပေါ့နော်အဲ့တော့ဒီ Illustrator class ကထွက်ဖို့တော့နည်းနည်းတော့ကြာအောင်လိမ့်မယ်ဒါပေမဲ့ကျွန်တော်အကောင်းဆုံးပြင်ဆင်နေတယ်ဆိုတာလေးကိုသိစေချင်တယ်ပြီးတော့ရင်ကျွန်တော် course အသစ်တွေခဏမထွက်ဘူးဆိုတာလည်းအဲ့ဒါကြောင့်ကျွန်တော်ကဒီ software တစ်ခုလေ့လာပြီဆိုရင်အကြာကြီးလေ့လာတယ်အနည်းဆုံးတစ်နှစ်လောက်လေ့လာတယ်တစ်နှစ်လောက်လေ့လာတဲ့ setting တွေလုံးဝဖိုးညံ့ကြည်သွားပြီဆိုတော့မှကျွန်တော်ကသင်တန်းဖွင့်လေးရှိတယ်လက်ရှိ zone class ကတော့တင်နေတယ်ပေါ့နော်zone class တင်နေတော့ဒီဟာတွေလည်းတစ်ခါလေးကြာရင် record မလုပ်ဖြစ်တဲ့ချိန်လေးရှိတယ်ဒါပေမဲ့ကျွန်တော်အခုတက်နိုင်ဆိုတော့ပြန်မှန်းခံပြီးတော့လုပ်နေပါတယ်zone class ကတော့ပိုကောင်းတယ်ပေါ့နော် zone class ကတော့ကျွန်တော်လက်ရှိလေ့လာနေတဲ့ဟာတွေကအုံနောက်ထဲပေါ်လာတဲ့ဟာမျိုးတွေရှိတယ်ဆိုလို့ရှိရင်တခါလေးပြောပြလိုက်တယ်အဲ့တော့တခါလေးလည်းမှတ်လို့အဆင်ပြေသွားတာပေါ့နော်အခုupdate ဖြစ်တဲ့ဟာလေးတွေလေzone class ကတော့အဲ့လိုမျိုးအားသာချက်ရှိရပြီးတော့ရင်သင်ခန်းစာတွေအကုန်လုံးပြန်ပြီးတော့စစ်ပေးလို့ရတယ်ဒါရိုက်ဘာလို့နေလဲပြောပြလို့ရတဲ့အတွက်လုံးဝအနီးက guide လုပ်ပေးရတာဖြစ်တဲ့အတွက်ပို့ပြီးတော့ design တွေကောင်းလာလိမ့်မယ်ပေါ့နော်